ညီအကြိုင်းလူချင်းနဲ့မြန်မာနိုင်ငံသားတက်တယ်မသိအောင်မြင်ချင်တယ်ဆိုတဲ့လူတွေကတော့အော်ပန်ဆယ်လိုပတ်စံပုံပြီးဝယ်တာကုလိုပြူတာလို့မှတ်ပေါ့ဗျာပန်ဆယ်လိုဝိုင်းပြီးတော့ဒါဝကျွေးရှိလို့ဝိုင်းဆက်ကြတယ်လို့မှတ်ကြပေါ့ခင်ဗျားတို့အဲ့လိုမှတ်ချမ်းပါပန်ဆယ်လိုကအဲ့ဒီဝေးကိစ္စအဲ့ဒီဟိုကိစ္စတော့ရှင်းနေအိမ်ဝဲကိစ္စတော့ရှင်းနေရတယ်သူတကယ်လည်းအိမ်ဝဲခဲ့ပါတယ်ဆိုတော့ဘာပြောပန်ဆယ်လိုကဒီဒေါ်လာရေးဆိုတဲ့သူတို့ခေါင်းစဉ်အောက်ကဒေါ်လာရေးဆိုတဲ့ခေါင်းစဉ်အောက်ကဒီပန်ဆယ်လိုကအိမ်တော်ဝယ်သွားနိုင်ပြီတော်တော်လေးတော့သူတော်အဆင်ပြေသွားပြီမနိုင်ကဒီဒေါ်လာတန်90နဲ့တန်နဲ့အဲ့ဒီအိမ်နဲ့ချံဝယ်နိုင်တဲ့လူကမြန်မာနိုင်ငံမှာလူရောက်20တဲ့မှာပို့ပါလူရောက်20တဲ့မှာပို့အဲ့လူတွေကတော့ဝယ်နိုင်တယ်ဝယ်ပြီးနိုင်တယ်သူတို့ဝယ်ပြီးတော့သိမ်းထားနိုင်တယ်အဲ့ပတ်စံတန်း90လောက်ကိုဒီလိုက်ပြစ်ထားနိုင်တယ်နေ့ဒီအများကြီးကြာတော့မှတမိုင်းတံမိုးဖြစ်နေတာကြီးကိုသူကပြန်ပြီးတစ်ခုပြန်လုပ်လို့ရတာဟုတ်နော်ဆိုတော့အဲ့လိုရှိတယ်ပြီးတော့နေရာကြီးကတော်တော်ကောင်းတော့ဗျာနော်တက္ကသိုလ်ကလည်းနော်အင်အားကန်မျက်နှာမူကတကယ်ကောင်းနေတယ်ဗျာတော်တော်တန်း90ဝင်နေလို့ရှိတယ်ဒါပေမဲ့ပြဿနာကဒီအိမ်ကိုဘယ်သူဝယ်မှာလဲဆိုတဲ့မေးခွန်းပြဿနာရှိတယ်ဘယ်သူကဝယ်ရဲမှာလဲဆိုတဲ့မေးခွန်းပေါ့ဒါဒီအိမ်ကိုရုတ်တရက်ဝယ်ပြီးတော့ဟိုထားမယ်ဝယ်မယ်ဆိုရင်တော့ကဲမတော်တဆများတော်အောင်ဆန်းစုကြီးကပြန်လွတ်သွားခဲ့လို့နောက်တကြော့အများသူကအစိုးရပြန်ဖြစ်ခဲ့တယ်ဆိုရင်ကမြနေတိုင်းဝဲတဲ့ကောင်တို့ခပ်ပါဦးတို့ခရောက်အောင်မတရားဖမ်းဆီးထောင်ချခံထားရတဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ရဲ့နေအိမ်ကိုလေလံတင်ရောင်းချဖို့လုပ်သွားမယ်လို့ဇန်နဝါရီလ25ရက်နေ့ကနေပြီးတော့တရားလွှတ်တော်ချုပ်မှာအမိန့်ချမှတ်ခဲ့လိုက်ပါတယ်ဒေါ်ခင်ကြီးအမိပေါက်ရန်ကုန်မြို့တက္ကသိုလ်ရိပ်တာလမ်းပေါ်ကခြံမှတ်54ခြံနဲ့အိမ်ကိုကျပ်သိမ်းပေါင်း3,305,000အမေရိကန်ဒေါ်လာတန်90ခန့်နဲ့နေအိမ်ရှိမှာပဲလေလံတင်ရောင်းချမယ်လို့ဆုံးဖြတ်ခဲ့ကြောင်းရှိနေအတိုင်းဝိုင်းနဲ့နီးစပ်သူတွေကအတီးပြူပါတယ်ဒီအမွေဆိုင်အိမ်ကိုအမျိုးသားအစဉ်ယဉ်ကျေးမှုအမွေနှစ်အဖြစ်သတ်မှတ်ကြောင်း2022ခုနှစ်စက်တင်ဘာလမှာအမျိုးသားညီညွတ်ရေးအစိုးရ NUG ယာယီသမရဒူဝါလာရှိလာကလက်မှတ်ရေးထိုးထုတ်ပြန်ထားပါသေးတယ်ဒီကိစ္စနဲ့ပတ်သက်ပြီး MPNU သတင်းဌာနမှကိုကျုံမျိုးမင်းရဲ့တုံ့သက်ချက်ကိုအားလုံးအတူနားဆင်ဝေဖန်ကြည့်ရအောင်ဗျာဆက်ပါတော့အဲ့ဒါပြောမယ်ဆိုဒေါ်ဆန်းစုကိစ္စလေးပဲဒီနေ့ပြောပါတော့မယ်ဒေါ်ဆန်းစုကိစ္စဆိုတာဒေါ်ဆန်းစုကြီးရဲ့ချမ်းတက္ကသိုလ်တာလန်ကချမ်းမတ်54ဟာကဘာကျော်ချမ်းတချမ်းဖြစ်တယ်ဆိုအားလုံးတည်ပြီးသားဖြစ်တယ်ဒီချမ်းမတ်နဲ့ပတ်သက်လို့ရှိရင်အခုဆိုရင်လီလန်တင်မဲဆိုပြီးတော့ဒါပြန်လို့ပြန်လို့တော့ကြိုးကနေဆုံးဖြတ်လိုက်တယ်နော်ဆိုပေမဲ့တော့လီလန်တင်လို့ဖြစ်လာရောဗျာဆိုတော့ကျွန်တော်တို့မြန်မာနိုင်ငံရဲ့အိမ်တွေပေါ့မြန်မာနိုင်ငံမှာရှိတဲ့အိမ်တွေအသီးသီးအိမ်တွေရှိတယ်ပေါ့နော်အိမ်တွေထဲမှာရန်ကုန်မြို့ထဲမှာရှိတဲ့အိမ်တွေကဒါဈေးကြီးဆုံးအိမ်တွေလို့ခေါ်တာပေါ့ရန်ကုန်မြို့ကအိမ်တွေဈေးကြီးဆုံးအိမ်တွေပေါ့အဲ့ဒီမှာဒေါန်ဆန်းသူကြီးရဲ့အိမ်ကတော့ဒါတမိုင်းတစ်လျှောက်ဈေးကြီးဆုံးအိမ်တော်ဖြစ်သွားနိုင်တယ်ဒါဈေးကြီးဆုံးအိမ်ဖြစ်သွားနိုင်တယ်။အဲငွေကျပ်သိန်းပေါင်း3တန်းကျော်နဲ့ခင်ဗျာသိန်းပေါင်း3တန်းကျော်နဲ့လေလံပြစ်မယ်ဆိုဒေါ်လာနဲ့ဆိုရင်ဒေါ်လာဘီလီယံဒေါ်လာတန်း90လောက်ရှိတယ်လို့ကျွန်တော်ကြမ်းမြင့်သိရတယ်။ဆိုတော့အဲ့ဒါကြီးကတော်တော်လေးစိတ်ဝင်စားဖို့ကောင်းပါတယ်။အဲ့ဒါကိုပြောစုပြောင်းလို့တော့ကျွန်တော်ကနေပြီးတော့ဒါဒီကနေ့ဟို January 25ရက်နေ့မှာပဲဒါစပြီးတော့လောကအတီးပြုပေးလိုက်တယ်။ချမ်းမတ်54ကိုလေလံတရောင်းချဖို့ဆိုပြီးဆုံးဖြတ်လိုက်တယ်တဲ့။ဘာလို့လဲလို့ဖြစ်တာလဲဆိုတော့ဥအောင်ဆန်းဘိုးချုပ်ကသားအကြီးဥအောင်ဆန်းနဲ့ဒေါ်ဆန်းစုကြီးကြမှာအငင်းပေါ်မှုဖြစ်တယ်။အော်ခါပေါ်မှာမောင်နှမလေးနှစ်ယောက်ရှိတယ်နေရပါမတည်အောင်နော်ဘုဂျုံဆန်းရဲ့ဒေါခင်ကြီးရဲ့ဘုဂျုံဆန်းလို့မြူသားကောင်းဆောင်ကြီးနဲ့ဒါသူ့ရဲ့ဇနီးဒေါခင်ကြီးရဲ့သူ့ရဲ့ဆိုလို့သူ့ရဲ့ဆိုလို့နှစ်ယောက်ပဲရှိတော့ရှိတာကျန်ခဲ့တာနော်အဲ့ဒီနှစ်ယောက်ကျန်ခဲ့တာမောင်နှမလေးနှစ်ယောက်ရှိတယ်မောင်နှမလေးကမတည်ဘူးမတည်တယ်ပြီအမွေခွဲကြတယ်အမွေခွဲကြတယ်ဆိုတော့အမွေခွဲကြတဲ့အခါချချကြတာပေါ့ဗျာချကြတော့ရန်လေးချပြကြတော့အမကအမွေခွဲကြရင်အခုဒေါ်လာတန်90နဲ့ရောင်းမှုတီလန်တင်မှုတီဖြစ်သွားပြီတရားမတင်တာဆိုတော့ပြန်ထွေးကြည့်ရင်ဟိုတာမန်လူတယောက်ဆိုရင်တော့ဗျာခင်ဗျာตามันหลุดออกไปเพิ่นมันไม่ไปส่ายแก่ได้ไอ้งูตุ๊ตาตะมี้นี่อมวยคว้าล่ะบ่ามันถูกจ๋าอูตามันแล้วดอซัตุจีဖြစ်တယ်ချမ်းမတ်54ဖြစ်တယ်ဘိုးကျောင်းဆန်းရဲ့ตาตะมี้นี่ဖြစ်တဲ့အတွက်တတိယနေ့မှာတော့ခေါင်းကြီးပိုင်းနေရာယူတော့တော့နေရာယူတော့ပါเนาะဆိုတော့နောက်တစ်ခုကကဘာကြီးပေါ်မှာကျွန်တော်တို့ထားပါတော့ကျွန်တော်ဆိုရင်ဟိုကျွန်တော်အမေဖေးသူကြီးဖြစ်နေကြံနေတာကျွန်တော်တရားပဲရှိတယ်ကျွန်တော်တရားပဲရှိတယ်ဒါရှင်းရှင်းပြောရင်တော့ကျွန်တော်မမောင်နှမတွေအများကြီးဟိုမွေးချင်း၄ယောက်ရှိတယ်ကျွန်တော်အတက်အကြီးအမောက်လည်းကျွန်တော်တခါမှမမြင်ဘူးလိုက်ဘူးကျွန်တော်မမွေးခင်နေအမအဆုံးသွားတယ်ကဲကျွန်တော်အောက်မှာကျွန်တော်ညီမလေးတယောက်ရှိတယ်ကျွန်တော်လည်း၈နှစ်ငယ်တယ်ကျွန်တော်လည်းမောဆုံးသွားတယ်။နောက်ကျွန်တော်လည်း73နှစ်ငယ်တဲ့ညီလေးတယောက်အမေကမွေးလိုက်တယ်မွေးပေးသေးတယ်။မွေးပေးသေးတယ်။အဲ့ဒါလေကျွန်တော်တော့မမြင်လိုက်ရအောင်ဆုံးသွားတယ်။ဟိုမွေးပြီးတော့မွေးမွေးချင်းဆုံးသွားတာကျွန်တော်ကတော့သွားဆော့တယ်မမြင်လိုက်ရအောင်။ဘမာတော့လာကြည့်တော့အာညီဆိုတော့ဘမာတော့လာကြည့်တော့မရှိတော့ဘူး။မျက်နာတော့မမြင်လိုက်ရအောင်။ဆိုတော့ဟိုတချို့ပြီးသွားပြီဆိုတော့မမြင်လိုက်ရအောင်။ဟိုတော့နေချင်းတချို့တော့မွေးပြီးပြီးချက်ချင်းသွားတချို့ပါ။ဆိုတော့မမြင်လိုက်ရအောင်။အဲ့တော့ကျွန်တော်အမေရဲ့မင်းနဲ့ဖေရဲ့သူကြီးဆိုတော့ကျွန်တော်တယောက်ပဲကျန်တယ်။ခေါ်ပေါ်မှာကျွန်တော်တယောက်ပဲရှိတယ်။အဲ့လိုဖြစ်နေကျွန်တော်အမေနဲ့ဖေရဲ့သူကြီးကျွန်တော်တယောက်ပဲရှိကျွန်တော်ညီမလေးဆိုတာတစ်နှစ်တမိမှာဆုံးသွားတယ်ကျွန်တော်တို့ကျွန်တော်ကတောက်ချောက်ဆောက်ချောက်ပြီးတော့ပြတာဆိုတော့ကျွန်တော်ညီမလေးကိုကျွန်တော်ဘယ်လိုချက်ရမလဲဘယ်လိုတံမိုးထားမလဲဘယ်လိုကာဝယ်ဆောက်ချောက်မလဲဆိုတော့ကျွန်တော်ကဒီလိုစိတ်နဲ့ရှိတယ်အဲ့လိုကျွန်တော်ညီမလေးလည်းသူရှိတကယ်လည်းရှိမှာဆိုရင်အကူနဲ့သူဘယ်လိုချစ်ချင်နေရမလဲဆိုတာသူရှိမှာဒါတော့ပြောချင်တာတစ်ခါကြာရင်မောင်နှမတန်ရောစင်ဆိုတာတော်တော်ရေးကြည့်တယ်မိခင်တန်ရောစင်ဆိုတာတော်တော်ရေးကြည့်ပါလားဟိုတော်တော်လေးကိုအရေးကြီးတဲ့ကိစ္စပါဒါပေမဲ့အဲ့လိုမျိုးကိစ္စတွေမှာနိုင်ငံရေးဆိုတာဒီရောရှက်လာရင်မောင်နှမဆိုတာလည်းရန်သူဖြစ်တာပဲဟုတ်ကဲ့အကျိုးစီးပွားနဲ့ရှင်လာရင်မောင်နှမလည်းရန်သူဖြစ်တယ်ဆိုတာလေအခုဒေါအောင်ဆန်းစုကြည်နဲ့ဒီဥအောင်ဆောင်ကိစ္စမှာတက်ရတူတာမြင်ရတာဆိုတော့ဘသူမှမားတယ်မှန်တယ်လည်းကျွန်တော်မပြောလို့ဘူးဒါပေမဲ့ပြန်တွေးကြည့်ခင်ဗျားတို့တင်ငန်းကယူတင်တယ်ဗျနော်တင်ငန်းကယူတင်တယ်ဟို
လိုပြောမလဲတင်္ဂလာယူသွင်းဆိုတယ်ဒီမောင်နှမနှစ်ယောက်ပဲရှိတယ်တော့ကိုရရတဲ့အထိခုလိုအိမ်ကိုရရတဲ့အထိဖြစ်လာတယ်ဒါကတမိုင်းဝင်အိမ်ဖြစ်နေမတန်းဝင်ရမယ်ဟာကိုမတန်းမဝင်အဝင်မခံနိုင်တော့ဘူးဖြစ်သွားတာပေါ့နော်အဲ့တော့ဦးအောင်ဆန်းကတော့သူကလဲဒါဒေါန်ဆန်းသူကြီးကမောင်ပိုင်စီးထားတဲ့ခါကျတော့သူဦးအောင်ဆန်းကဒါတရားရုံးမှာသူကတက်ပြောတော့ပေါ့ဒါပေမဲ့ဒေါန်ဆန်းသူကြီးခက်ကောင်းစင်ကလာတစ်ချက်ပေါ့တော့သူဘလို့ရင်ဆိုင်ရင်ဆိုင်ဘလို့ပဲပြောပြောတရားရုံးမှာသူရှုံးလာပဲအဆင်ရှုံးလာရှုံးရင်နောက်ဆုံးပြောင်းပြလို့တော့ကျုပ်ကိုသူတင်လိုက်တယ်တင်လိုက်တော့ဘာပြောင်းပြလို့ကျုပ်လို့လွတ်တော့ကျုပ်ကလက်ခံပြီးတော့စစ်စစ်ကြားနာကြားနာရင်ကြားနာရင်လည်းဒီကနေ့ဇန်နဝါရီ25ရက်မှာတော့ဒါသူ့ရဲ့ဟိုဒီအိမ်ကိုတော့မထုတော့ဘူးကဲထုခွဲရောက်ချလေးလိုင်းထုခွဲရောက်ချပြီးတော့မောင်မောင်ရောက်အညီမခွဲယူစေပေါ့ဆိုတော့အဲ့တော့ဈေးတက်မှလိုက်တာပေါ့ဈေးတက်မှလိုက်တာပေါ့ဈေးတက်မှတာတော့ဒါလေးလိုင်းတင်ဖို့ဈေးကြမ်းကြီးဈေးတက်မှတာတော့ဒေါ်လာ390ပေါ့ဗျာအကြိမ်ဒေါ်လာ390ပေးဝယ်မယ်လို့ရှိရင်တော့ဒေါ်လာ390နဲ့ဒါပြတ်သွားပေါ့အကြိမ်390နဲ့ပေးဝယ်မယ်လို့မရှိဘူးဆိုရင်အကြမ်းကြီးဈေးကကျသွားတယ်လည်းဖြစ်နိုင်တာပဲလေးလိုင်းတင်မယ်လေးလိုင်းတင်မယ်နေ့ကလည်းမတ်လ20ရက်နေ့ဆိုတော့စောင့်ကြည့်ရပါဗျာဘယ်သူတွေဝယ်နိုင်မလဲပေါ့ဒီမီဒီယာကြီးဘယ်သူဝယ်နိုင်မလဲပေါ့ဒါပေမဲ့ကျွန်တော်မြန်မာနိုင်ငံရဲ့ရန်ကုန်မြို့ရဲ့ဈေးကွက်တွေထဲမှာတော့တအေးကပတ်လဲပေါ့တအေးကပဲထားပါဦးတအေးကပဲပြင်းပြမှတ်လိုက်တော့ကျွန်တော်ကနန်းတွေမပြောချင်တော့ဘူးဒါထားပါတအေးကဒေါ်လာ390လောက်တန်ဖို့ဆိုတာကျွန်တော်ထင်တယ်မြန်မာနိုင်ငံမှာမရှိဘူးဗျအဲ့လောက်တန်ဖို့ဒေါ်လာ390တန်ဖို့မရှိဘူးဘာဖြစ်လို့တန်တာလဲဆိုတော့ဒီဟာဒေါ်အောင်ဆန်းစုကြည်နေတဲ့အိမ်ဖြစ်တယ်ပြီးတော့ဒေါက်ခင်ကြီးနောက်ဆုံးခေါင်းချသွားတဲ့နေရာဖြစ်တယ်ဘိုးချုပ်ကတော့အဲ့အိမ်မှာမနေလဲအောင်ဘောနော်ဘိုးချုပ်ဆန်းရဲ့အဲဇနီးဖြစ်သူခေါင်းချတဲ့နေရာဒေါ်အောင်ဆန်းသူသမီးဖြစ်သူဒေါ်အောင်ဆန်းစုကြည်ရဲ့အိမ်ဖြစ်တယ်ဒီအိမ်ကိုအိုဘမားလည်းလာလဲဘူးတယ်ဟီလာရီကလင်တန်လည်းလာလဲဘူးတယ်ဘန်ကီမွန်လည်းလာလဲဘူးတယ်နိုင်ငံရေးသဘောပေါင်းများစွာဒီအိမ်ထဲမှာနေခဲ့ရဘူးဒီအိမ်ထဲမှာပဲဇလန်းပေါင်းများစွာရှိတယ်လူမွေးဇလန်းပေါင်းများစွာလည်းဒီအိမ်ခြံကြီးထဲမှာပဲရှိတာလူမွေးဇလန်းပေါင်းများစွာလူမွေးဇလန်းပေါင်းများစွာဒီခြံထဲမှာရှိတယ်အဲ့လိုပဲနိုင်ငံရေးဇလန်းပေါင်းများစွာဒီခြံထဲမှာရှိတယ်ဆိုတော့ဟိုတချို့ပြောပါလေဟိုတချို့ပြောတာပါတချို့ပြောတာပေါ့ဒေါ်ဆန်းစုကြည်ကတည်းကထမိန်ဆုံအောင်ဆွဲပြီးတော့ကိုဖပြည်ပြဿနာရှာတဲ့အိမ်ရလဲခြံဝင်းရလဲဒီခြံဝင်းထဲမှာပဲနော်ဒေါ်ဆန်းစုကြည်ထမိန်ဆုံအောင်ဆွဲပြီးပြဿနာရှာတယ်ဆိုတဲ့အကြောင်းကိုကြားရင်ခင်ဗျားတို့ဖြစ်နိုင်ပါမလားဒေါ်ဆန်းစုကြည်ထမိန်ဆုံအောင်ဆွဲရဲဆိုတာခင်ဗျားမဖြစ်နိုင်ဘူးမြင်ဘူးတဲ့အတွက်မဖြစ်နိုင်ဘူးလို့ခင်ဗျားတို့ထင်ရလိမ့်တကယ်သိတဲ့လူတွေတကယ်မြင်ခဲ့တဲ့တကယ်ကြုံခဲ့တဲ့လူတွေကကျွန်တော်ပြောတာကိုမင်းပြောရဲလိုက်တာကွာပြောရဲလိုက်တာကွာဘာလို့ဘာလို့မှမပြောရဲကြဘူးပြောရဲတဲ့ကောင်ကိုကျွန်တော်ပြောတာဟုတ်ဗျာနော်ဆိုတော့အဲ့လိုမျိုးနေရာလေဒီခြံထဲမှာပဲဆိုတော့နောက်တော့ဥတင်ဦးရဲ့ဇနီးကအထုပ်လေးတွေမှယူသွားလို့ပြဿနာရှာရလေဒီခြံထဲမှာဆိုတော့ဒါကြရင်လေအဲ့လိုပေါ့နော်ဒီချင်းကြီးကတကယ်ကွာဟိုတမိုင်းလေးဝင်ပါလေဟိုအဖြစ်ပြက်ပေါင်းများများစွာဒီချန်ထဲမှာနေခဲ့ဦးလေသိကြတာပေါ့နော်သိကြတာပေါ့ဆိုတော့ဒီချန်ထဲမှာတော်တော်ပြပါတယ်နော်ဟိုအဲ့တော့ဒီချန်ကြီးအဲ့ကြောင့်လို့ဈေးကဒေါ်လာ390လောက်ဖြစ်သွားတယ်ပေါ့နော်ဆိုတော့ဂျန်ကုံမြို့မှာရှိတဲ့အိမ်လေးရဲ့ဈေးကွက်တွေကကြည့်ရတော့ဒီနေ့ဒီဆိုရင်ဒေါ်လာ390မပြောနဲ့ဟိုကျွန်တော်ကြားဘူးတဲ့ချန်တစ်ချက်ဆိုရင်ဒေါ်လာ16တန်းတန်တယ်အဲဒါမျိုး16တန်းတန်တဲ့ချန်မျိုးတွေပါရှိတယ်ပေါ့နော်ဆိုတော့ရှိ16တန်းတန်တဲ့တချို့ချန်တွေအိမ်တွေဆိုလို့ရှိရင်ဒေါ်လာတန်းတို့လုံးချင်းပြောတာเนาะကျွန်တော်ဟိုအစာဝီးတွေကိုကြည့်ရင်ပြောလုံးချင်းနေဆိုရင်ဒေါ်လာတန်း30လောက်တန်းနေရတယ်ရှိတယ်ဘာလို့ပဲရှိတယ်တန်း90ထိတန်းဖို့ကခင်ဗျမဖြစ်နိုင်ဘူးအဲ့တော့တော်တော်လေးဟုတ်ပါတယ်ဒီဟာကိုလည်းဘယ်သူဝယ်မလဲမင်းညီမကြီးမဝယ်နိုင်မဲ့တတိပေါ့ဘယ်လောက်ရှိမလဲပေါ့ဘယ်လောက်ရှိမလဲညီမတွေဝယ်နိုင်မဲ့တတိရှိပါသလားမင်းရှိပါပေါ့ရှိပါတယ်ဒေါ်လာ390ဝယ်နိုင်လို့ရှိတယ်ဒါပေမဲ့ပြဿနာကဒီအိမ်ကိုဘယ်သူဝယ်မလဲဆိုတော့မေးကောပြဿနာရှိတယ်ဘယ်သူကဝယ်ရဲမလဲဆိုတော့မေးကောဒီအိမ်ကိုရုတ်တရက်ဝယ်ပြီးတော့ထားမယ်ဝယ်မယ်ဆိုရင်တော့ကဲမတော်တဆများဒေါ်အောင်ဆန်းစုကြီးကပြန်လွတ်သွားခဲ့လို့နောက်တစ်ကြော့များသူကအစိုးရပြန်ဖြစ်ခဲ့တယ်ဆိုရင်ကမြနေတိုင်းဝယ်တဲ့ကောင်ဒုက္ခပါဘူးဒုက္ခရောက်မယ်ဝယ်တဲ့ကောင်အဲဒေါ်လာ190ဒေါ်လာ390ယူပိုက်ပြီးတော့ရင်ဝင်ပိုက်ပြီးတော့ဒုက္ခရောက်မယ်ဒေါ်ဆန်းကြီးကတော့လက်ခံပါတော့ तू လက်မခံဘူးလीတို့ကလက်မခံတော့ဒေါ်ဆန်းကြီးလက်မခံလက်မခံတဲ့အတွက်ဟိုလက်ခံတဲ့အတွက်ဟိုဥအောင်ဆန်းကိုရှုံးတာပေါ့အခြေကြီးရှုံးတာပေါ့ရှုံးတာဘာလို့ဆို तू အဲ့တော့ तू အနာရှိတာအခုကျတော့တရားရလွတ်တော်ချုပ်နဲ့ဥပဒေနဲ့ထွက်ချလာတော့ဒေါ်ဆန်းကြီးလက်မခံလဲရောင်းအောင်ပုံစံဖြစ်လာတယ်ဒါပေမဲ့စိတ်ထဲကသူလုံးဝလက်ခံမဖို့ရောင်းပြီးသွားရင်တော့လက်ခံမဖို့ဒါပေမဲ့ရောင်းပြီးသွားရင်ဒေါ်လာတန်း55တန်းကဒေါ်ဆန်းကြီးရမှာပဲတဝက်က55တန်းကဥအောင်ဆန်းကြီးရမှာဆိုတော့ဟိုဝယ်မယ်လို့ကတော့တော်တော်လေးစဉ်းစားမယ်တဘောရှိတယ်။တော်တော်စဉ်းစားပြီးဝယ်ရမယ်တဘောရှိတယ်။ဒါရှင်းပြရတော့ထီထိုးတာတဲ့ခက်တယ်ပေါ့။ကံဒီကံမပြောဘူးခက်တဲ့အထိဖြစ်တယ်။ဘောနော်ဆိုတော့ဟိုတော်ခက်ပါလိမ့်မယ်။ဒါပေမဲ့ညောင်းနေကဝယ်နေလူရှိပါတော့ရှိတယ်။ညောင်းနေကတတိကြီးစိတ်ဝင်စားတဲ့တတိကြီးရှိကြတယ်။ပြီးတော့စိတ်ဝင်စားတဲ့လူတွေရှိပါတယ်ရှိကြပါတယ်။ဒါပေမဲ့လက်ချိုးရင်လို့ရအောင်နည်းသွားတယ်ပေါ့နော်။ကျွန်တော်ထင်တယ်ညောင်းနေကဒီတော်တော်90နဲ့တန်တဲ့အဲ့ရဲ့ချံဝယ်နိုင်တဲ့လူကညောင်းနေကမှလူရောက်20တဲ့မှာပို့ပါဘူး။လူရောက်20တဲ့မှာပို့ဘူး။အဲ့လူတွေကတော့ဝယ်နိုင်တယ်။ဝယ်ပြီးနိုင်တယ်။သူတို့ဝယ်ပြီးတော့တိန်းထားနိုင်တယ်။အဲ့ပစံ390လောက်ကိုဒီထဲပြစ်ထားနိုင်တယ်။ဒီနေ့နားကြီးကြတော့မှတမိုင်းတံမိုးဖြစ်နေတာကြီးကိုသူကပြန်ပြီးတခုပြန်လုပ်လို့ရတာဟုတ်နော်ဆိုတော့အဲ့လိုရှိတယ်ပြီးတော့နေရာကြီးကတော်တော်ကောင်းတော့ဗျာနော်တက်ကလေးကလမ်းရဲ့နော်အင်းအကန်ကြီးမျက်နှာမူကတကယ်ကောင်းရတယ်ဗျာတက်ကလေးလမ်းအောင်လည်းမျက်နှာမူတာအင်းအကန်ကြီးနေလေမြင်နေအဲ့လိုပြီးတကယ်ကောင်းနေနေရပါဒါပေမဲ့ဒေါ်လာ390တော့မူလာတာမန်အေးတယောက်ကြုံမြင့်ရဲ့အိမ်ဆိုရင်မတန်ဘူးပေါ့ဗျာ390ဒါဒေါ်ဆန်းစီအိမ်ဒေါ်ဆန်းနေတဲ့အိမ်ဖြစ်ခဲ့လို့တန်သွားတာပေါ့နော်ဆိုတော့ဘာပြောပါဒီဟာကတော့လူတွေကြားမှာပွက်လို့ရိုက်တယ်ပွက်လို့ရိုက်တာပေါ့နော်လူတွေကြားမှာရှော့ဖြစ်တာပေါ့နော်တချို့ဆိုရင်ဒီအိမ်ကိုဝယ်ရင်ဝယ်ကြည့်ဆိုပြီးပြောတဲ့လူတွေအောင်ရှိတယ်ဝယ်ရဲကောင်ဝယ်ကြည့်ဆိုတော့ဟိုပြောရင်ဝယ်တဲ့ကောင်အသက်ခံရနိုင်တယ်ဆိုကိစ္စအသက်ခံရမခံရနိုင်ငံကြီးကတိုက်ခိုက်ခံရနိုင်တယ်ဒါကြီးရှိတယ်ပေါ့ဆိုတော့ဒီအိမ်တကယ်လို့ဘယ်သူမှမပွက်ပြင်းလဲဒီအိမ်ကဟိုလီလန်တင်ဈေးကရှော့ချတာတွေဖြစ်သွားနေတာပေါ့တန်း90နဲ့တန်း60ထိဖြစ်သွားမယ်တန်း50တန်း90နဲ့ပြီးတော့တန်း6 80 80 90 60အဲ့လိုလေးဖြစ်သွားနိုင်တယ်အဲ့လိုပဲအပြိုင်ပေးတဲ့လူရှင်လည်းတန်း90နဲ့တန်း100ထိလည်းဖြစ်ဖြစ်သွားနိုင်95တန်းလည်းဖြစ်သွားနိုင်တယ်ဆိုတော့လီလန်တင်စနစ်ကမတ်လ20နေ့အဲ့ဒီအိမ်ထဲမှာပဲလုပ်မှာဆိုတော့တီးရတော့တော်တော်စိတ်ဝင်စားပါတော်တော်စိတ်ဝင်စားပါတယ်ကဲလီလန်တင်ဝယ်တာတော့ကြည့်ကြည့်ရင်တော့အောင်ကြည့်ချင်သေးတယ်ဒါပေမဲ့ဒီဘွဲကဘယ်သူလာမလဲပေါ့နော်အဲ့ဒါလည်းကျတော့တော်တော်စိတ်ဝင်စားတယ်ဘယ်သူကဒီဘွဲကိုလာမလဲ
ဘသူကလာရဲမှာလဲဆိုမိကုန်ပေါ့ဒါကြီးကတိုးတိုးသိတိုးတိုးတိုင်းပြီးသွားမယ်ဇက်လန်းလို့ကျွန်တော်နားလဲတယ်ဟိုလူသိတင်ကြိုင်းနေတဲ့ခါလဲဟိုဝတ်ဖြစ်မယ်သူကကျွန်တော်ဝယ်တာကျွန်တော်ဝယ်တာဆိုသူကလုံးဝမတော့မသိဘူးပေါ့နော်ဒါပေမဲ့ဟိုတောင်းကြည့်ရတာပေါ့နော်စောင့်ကြည့်ရတော့အဆက်ဖြစ်လို့တော့မသိဘူးနောက်တော့အဲ့မှာတစ်ဖက်မှာဒေါ်စန်းစုကြည်ကအိမ်ကိုဒေါ်စန်းစုကြည်ရဲ့အိမ်ကိုဒီလိုမျိုးလေလံတင်ရောက်ချနေတဲ့အချိန်မှာတစ်ဖက်မှာတော့ပန်ဆယ်လိုကတော့သူ့အိမ်ပြဿနာရှင်းနေရတယ်ကတော့လေဒီတိုင်းပန်ဆယ်လိုကအိမ်ပြဿနာရှင်းနေရတယ်အမေရိကမှာသူအိမ်ဝယ်လိုက်ပြီဆိုတာကိုတခါလဲ officially သူက officially သူပြောပါထုတ်ပြောတယ်သူကလည်းဝယ်လိုက်ပြီဆိုသူကလည်းထုတ်ပြောပါတယ် live လို့ပြောပြောတယ်ဒါပေမဲ့အိမ်ဝယ်တော့အိမ်ဝယ်တာဘာဖြစ်လဲကွာဆိုပြီးပတ်ပြီးမွေးပြီးဆဲသွားတော့ဆဲသွားတာပဲသူအိမ်ဝယ်တာကိုဝိုင်းအပြစ်တင်အောင်ကောင်းတော့ဆိုပြီးအဲ့ဒီအပြစ်တင်တဲ့လူမှမများသူပတ်ပြီးဆဲတာပဲသူအိမ်ဝယ်တယ်ဘာဖြစ်လဲမှန်တယ်ဝယ်တယ်ဘာဖြစ်လဲဆိုပြီးတော့ဝယ်တာဘာဖြစ်လဲကွာဆိုပြီးတော့ပဲသူကသူ့မှာမရှိတဲ့ပစ္စည်းနဲ့နိုင်ပြီသူဆဲတယ်ဗျပန်ဆယ်လိုကလည်းဆဲတယ်ဆဲတော့ကျန်တဲ့ကောင်တွေလည်းအာသူဝယ်တဲ့ပုံစံမှားနေတယ်ပေါ့ဗျဝယ်ပုံဝယ်နေရသူရေးထားတဲ့အရာသူစာသူရေးထားတဲ့ Facebook မှာရေးတဲ့စာရှိတယ်သူ live လို့ပြောတဲ့အချက်ချက်လေးကြီးအဲ့ချက်လေးတွေကတော့မှားနေပေါ့မှားနေပေါ့ဗျသူချင်းမတလိန်ထားတာပေါ့ဆက်လိန်ပြီးထားဆိုတော့တချို့အချက်လေးတွေထောက်ပြကြတာရှိတယ်အဲ့တော့သူဝယ်နိုင်လို့ဝယ်တာလဲဒါသူမှာပါပဲဘာမှမဖြစ်ပါဘူးသူဝယ်နိုင်လို့သူဝယ်တာဘာမှမဖြစ်ပါဘူးဒါပေမဲ့ကျွန်တော်ကသူဝယ်တာတဲ့ပတ်သက်လို့တချို့တွေသူ့ကိုဆန့်ကျင်ပြီးတော့အိမ်ပတ်စံကြီးခိုးတယ်ပေါ့ဗျာပတ်စံခိုးပြီးဝယ်တာပေါ့ပြည်သူပတ်စံတွေဘုံပြီးဝယ်တာဆိုပြီးတော့ပြောတဲ့သူတွေရှိရင်အဲ့လူတွေကိုကျွန်တော်ကြည့်ပြီးပြောမိတယ်ခင်ဗျားတို့အနေနဲ့ဟိုဒီပတ်စံပြည်သူပတ်စံတွေဘုံပြီးပန်ဆယ်လို့ဝယ်ရဆိုရင်တော့ခင်ဗျားတို့အနေနဲ့စိတ်ဆိုးရင်ဆိုးကြပေါ့ကျွန်တော်ကတော့ကြည့်ပြီးတော့သဘောကျတယ်ဘာလို့ဆိုသလဲခင်ဗျားဗျာပန်ဆယ်လို့အဲ့ဒီပြည်သူပတ်စံဘုံပြီးတော့အလှခံရတဲ့ပတ်စံနဲ့ဘုံပြီးတော့သူဝယ်လိုက်တယ်ဆိုရင်အ ਨੇ ဆုံးတော့အဲ့ဒီပတ်စံတွေကခုနလက်နက်ကင်ပြီးတတ်ဖြတ်မဲ့လူတွေလက်ထက်မရောက်တဲ့အတွက်အ ਨੇ ဆုံးတော့နောက်ထပ် तू အဲ့ပတ်စံတွေကြောင့်လူမသေးဘူးပေါ့ဗျာ तू ဝယ်ထားတာ तू အိမ်ပိုင်ရတယ်ပေါ့ဟိုမှာတော့လူတွေလက်မသေးဘူးပေါ့ဗျာအဲ့လိုအကောင်းမြင်ပြီးတွေးကြတွေးကြသမှာဗျာဘာလို့ဆိုတော့ပန်ဆယ်လို့ကြောင့်လူမသေးဘူးပေါ့ဗျာအဲ့လိုမှတ်ပေါ့ပန်ဆယ်လို့ရဲ့ तू အိမ်ဘုံပြီးဝယ်လိုက်တဲ့ပတ်စံကြောင့်လူတွေမြက်မြက်ထပ်မသေးဘူးပေါ့လူမြက်မြက်ထပ်မသေးဘူးပေါ့ရှေ့မှာတကယ်လို့ရှိရင်မနောက်မှာထပ်သေးတယ်လူမရှိဘူးပေါ့အဲ့ဒါမရှိဘူးဘာလို့ဆိုတော့ဒီအိမ်တန်းကျဒေါ်လာတန်းဆိုတာဒေါ်လာတန်းဆိုအဲ့တန်းမိုးတနက်တရားခင်ဗျာနဲရမှာကိုလူပေါင်းများတော့တတ်မှာလူတပေါင်းများတော့တင်းနိုင်တယ်အဲ့တော့သူကလည်းဝယ်ပေးထားရတယ်သူတော့ခင်ဗျားတို့တချို့လူတွေကျေးဇူးတင်အောင်ပါဘာလို့တင်းကြီးအကြီးကြီးလူချင်းတွေမြန်မာနိုင်ငံသားတက်တွေမတရားဘူးမြင်ချင်တယ်ဆိုတဲ့လူတွေကတော့ဩပန်ဆယ်လိုပတ်စံဘုံကြီးဝယ်တာကုလိုပြူတာလို့မှတ်ပေါ့ဗျာပန်ဆယ်လိုဝိုင်းပြီးတော့ဒါဝကျွေးရှိလို့ဝိုင်းဆက်ကြလို့မှတ်ကြပေါ့ခင်ဗျားတို့အဲ့လိုမှတ်ချက်မှာဘာလို့များအသက်တန်ပန်ဆယ်လိုဝယ်တာကြီးစိတ်ဆိုးနေကြတယ်မသိပါဘူးဗျာနော်ဟိုပန်ဆယ်လိုကနောက်တစ်ခုကသူဒီလိုဝယ်လိုက်ကြရတာသူရဲ့သူပြောတယ်သူတို့ပြောနေတယ်အိမ်ပြန်ကြမယ်ဆိုတဲ့ဒေါ်လာကြီးကြီးကဒါ तू အိမ်ပြန်မယ်ဆိုတာအမေရိကနေ तू အိမ်ပြန်မလားမြန်မာပြည်မှာပြန်လာမလားဆိုတာမသေးကြတော့ဆိုတဲ့အဖြစ်သွားတာပေါ့နော်ဆိုတာစဉ်းစားကြည့်လေခင်ဗျအိမ်တော်ဝယ်လိုက်ပြီဆိုတော့ तू အမေရိကမှာအိမ်တော်ဝယ်လိုက်ပြီဆိုတော့စဉ်းစားကြည့်ပေါ့ဗျာ तू ဒါ तू ပေးခြင်းနဲ့ message ကရှင်းပါတယ် तू အိမ်ဝယ်လိုက်ပြီဆိုတော့ तू အဲ့ဒီမှာနေတော့မယ်ပေါ့ဗျာအဲ့တော့ तू တောင်းမှာပဲမြန်မာပြည်ကိုပြန်လာရဖို့မသေးကြတော့ဆိုတာတီးလို့အိမ်ဝယ်လိုက်ပြီဆိုတဲ့အဓိပ္ပာယ်ပဲရှင်းနေရတယ်ခင်ဗျသူဒါမြန်မာပြည်မှာပြန်ရမယ်သူတို့နိုင်ကိုနိုင်မှာမို့လို့မြန်မာပြည်ပြန်ရမယ်ဆိုတာတီးကြတယ်ဆိုရင်ခင်ဗျားဗျာအိမ်ဝဲပါမလားအိမ်ပဲငှားနေမှာပေါ့နော်အိမ်ပဲငှားနေမှာပေါ့ဒါပေမဲ့ तू အဲ့ဒါကိုအိမ်ဝဲပလိုက်တယ်ဆိုတော့ခင်ဗျား तू အိမ်မှာအပြီးနေအခြေချနေထိုင်တော့မယ်လေအဲ့ဒါဆိုရင်တော့မြန်မာနိုင်ငံမှာဒေါ်လာနဲ့ဒေါ်လာရဲ့အောင်းအောင်းအောင်းနိုင်နေမှာ तू စိတ်ဝင်စားဘူး तू ဟိုမှာနေတော့မှာအဲ့တော့တဘောတော့မအောင်ဘူးဆိုတော့ तू ကိုယ်တိုင်တွက်ကင်းရှိထားလို့ तू ဒါဝဲလိုက်တာပေါ့ဗျာရှင်းနေတာတေးကြရဲဆိုရင်ကျွန်တော်ပဲထားပါတော့ဗျာကျွန်တော်ပဲထားပါတော့မြန်မာနိုင်ငံမှာထားပါစစ်တပ်ကမနိုင်တော့ဘူးဆိုတာတကယ်သေးကြရဲကျွန်တော်ပြေးပြီပေါ့လို့ကဲနောက်ဆိုတော့ကျွန်တော်ပြေးပြီပေါ့လို့ဟိုကျွန်တော်ဘာလို့ဒီမှာရှိမြန်မာနိုင်ငံမှာနေနေလဲရှင်းရှင်းလေးပဲပြေးစရာအကြောင်းကိုမရှိလို့မပြေးတာစစ်တပ်ကကျွန်တော်ပြောလို့စစ်တပ်ကရှုံးမလာမင်းဘယ်လိုလုပ်ရှုံးမလဲဒါပေမဲ့အခုနေမြေဆုံးရှုံးသွားတာကြီးလို့ရှိတာပေါ့ရှုံးမလာဆိုရင်ဘယ်လိုလုပ်ရှုံးမလဲဗျဘောလုံးဘောလုံးပြောမှဆိုရင်ခင်ဗျာဟိုဘာပဲရှိသေးတာယူခုမှပါလဲဟိုပထမပိုင်းမိနစ်30ပဲရှိသေးတာဒုတိယပိုင်းမိနစ်30ပထမပိုင်းမိနစ်30ပဲရှိသေးတယ်ပထမပိုင်းမိနစ်30ပဲရှိသေးတယ်ပထမပိုင်းတော့မှအနာတော့မလာသေးဘူး55မိနစ်ကျန်သေးတယ်55မိနစ်ဘူးအဲ့တော့နောက်ထပ်55မိနစ်ဆိုစုစုပေါင်းမိနစ်60ကျန်နေသေးတယ်လीကံဖို့ဆိုတော့ရှုံးနေဆိုတော့ဖြစ်နိုင်မှာရှုံးနေဆိုတာအဲ့တော့တိုးတော်လဲအခုတော့လောဆယ်နေမြေဆုံးရှုံးသွားတဲ့အတွက်တက်ကတော့ထိနာတာဒါပဲအဲ့တော့ခုနကျွန်တော်အဲ့တော့ဟိုကိုနိုင်ငံပဲကိုနေမယ်ဘာလို့လဲဆိုကိုနိုင်ငံမှာပဲကိုနေမယ်ဆိုတာကတေချာတာကဘသူမှဒီနိုင်ငံအချုပ်ချာအနာကိုလွယ်လွယ်ကူချိုးဖျက်လို့မရဘူးဆိုတော့ယုံကြည်လို့ကျွန်တော်ဒီမှာနေရလीမဟုတ်ရင်ခင်ဗျားပြေးပြီပေါ့ကျွန်တော်လည်းစိတ်ချရတယ်ပြေးပြီပေါ့ဟုတ်လားဒါပေမဲ့ပြောဒါနောက်တော့ပြန်ပြောတာပါတကယ်လည်းပို့လည်းမပြေးပါဘူးပြေးစရာလည်းကြောင်းမရှိဘူးဘယ်မှလည်းယူကိုနိုင်ငံမှာကိုနေမယ်ဒီနိုင်ငံမှာမွေးဒီနိုင်ငံကြီးဒီနိုင်ငံမှာသိမယ်ဒါရှင်းတယ်ကျွန်တော်ကဘာလို့ကိုနိုင်ငံပဲကိုယုံကြည်တယ်သူများနိုင်ငံကိုသွားပြီးယုံကြည်နေတာကြောင်းမရှိဘူးကိုအမေရိကန်ကိုအမေရိကန်မှာချိချောင်းမှုလို့တစ်ဖက်ကသူကဝယ်ပြီးနေထိုင်နေပြီခင်ဗျာဘာပြောစရာကြောင်းရှိလို့နော်ဒီလိုပဲမှတ်တာဆိုတော့ပန်ဆယ်လိုကအဲ့ငွေကိစ္စအဲ့ဒီဟိုကိစ္စတော့ရှင်းနေအိမ်ဝယ်ကိစ္စတော့ရှင်းနေရတယ်သူတကယ်လည်းအိမ်ဝယ်ခဲ့ပါတယ်ဆိုတော့ဘာပြောပန်ဆယ်လိုကဒီဒေါ်လာရေးဆိုတဲ့သူတို့ခေါင်းစဉ်အောက်ကဒေါ်လာရေးဆိုတဲ့ခေါင်းစဉ်အောက်ကဒီပန်ဆယ်လိုကအိမ်တော်ဝယ်သွားနိုင်ပြီတော်တော်လေးတော့သူတို့အဆင်ပြေသွားပြီပန်ဆယ်လိုဘာပြောသူတော့ပါတယ်လို့မှတ်ပါနော်ဒါပေမဲ့လူအသက်များစွာကိုအိမ်ဝယ်ပြီးသူကြေလိုက်တယ်လို့မှတ်ပါဗျာခင်ဗျားတို့အနေနဲ့နော်အဲ့လိုမှတ်လာမှတ်လိုက်ပါတော့တစ်ဖက်မှာဒေါ်စန်းသူကြီးကအိမ်ကရောင်းအိမ်ကိုလေးလံနေရောင်းချောက်ပြင်းနေချိန်မှာတစ်ဖက်မှာပန်ဆယ်လိုကလည်းအိမ်ကြီးပိုင်တော့အော်လို့ good lord တော့အိမ်ပြဿနာရှုပ်နေကြတာပဲပြီးတော့ကျွန်တော်တော်တန်းကိုစတဲ့တန်းနဲ့အိမ်ကိုလည်းကျွန်တော်လည်းမြင်ဘူးသွားပြီပေါ့နော်ပြီးတော့ဘယ်လိုအိမ်လဲဆိုတော့တည်သွားပြီဒီလိုပဲပြောရမှာပေါ့နော်ဆိုတော့ပြုံးစရာကောင်းတဲ့ဟာလေး